Aladaya Cheke Durasemia Dhammadabe Masake Mathonse Dabo Yasemina Ananda Satchavala Najija Gonda Ananda Tadawari Biyakate Ginyanja Bazi Ginyanja Zebo Siyakate Ginyanja Zebo Nalonse Wa Ishanya Zebo Meda Dadri Polo Jao Meda Bosa Bike Lady Boyin So Bere Noka Labiro Dakosi Nino Soleja Mira Kama Si Debiane Meda Pujame Gosei Napia Beyangwa Chanda Jabase Middanallahu Gozidau Shwebyeung Jabasi Midayandu Dadamu Abu Kembase Midayesan Gozi Pian Echan Jabase Kandiya Dodama Don Lanai Base Kandi Nalau Asendau Shwebyeung Jabasi Damedaswan Gabaluan Nyenchan Jabase
Metta nitha karaloke dhamma dukha karo Metta didararanti dukhandu buddhita basa Loke tattva alili khomi pola lokata kapa twinai Metta nitha karo metta elu phu pa wengwe la minyi Mama tattva tatwe imya sebo ataye shunga kaumonswa Dukhan kara dule wanda Ngale shwe pyong nalong say walang la yakhu chanda go pyulaya Badu yang leke we bile makha iyabo Shumya ataye thompa base tadi Metta didalaranti metta phwelaya aeda sangti ayang waro phye Metta didalaranti metta phwelaya aeda sangti ayang waro thi Phuthi ta bhong luan thong muamala thi twe akau tha Pasakapa khipwe pye pye nai tine mya swa tattva do thi Dukha dukho say ega bhiya kwa yue Wanda dakwa chanda jabase kaundati Tadatoya khonase kogunne Tadalasa ngaye Yajagala shina ichega sadeno Yango Myo Damado Mohobu Shinayi Mohobu Konanayi Chega Sadeno no Poinayi Dihuwa Nayi Pye Yango Myo Damado Se Degdo Ye Bwene the Ben Kama Sauma Senjema the Diregu Dama the Bengo Yakuka Metta dida metta padana ne saten phun let pa bi Dhamma thapin bwe tho akhe yauk chi la ja gung tho taya chit khin Thu ro sin paritha bong do ni takwa 30 bong aya 10 မျက်နှာ အနန္တစัจ java လာမှာရှိကြသောအနန္တတတ္တဝါတွေဘေးအခတ်သိကင်းငြိမ်းကြပါစေဆင်းရဲခတ်သိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီးဆိုတဲ့အချိန်မှာခရဏာကြီးမိနစ်20မှာဘုန်းကြီးနာရီ10မိနစ်လောက်ပဲလို့သုတ္တဝါဓမ္မံဝိဇာနန္တိနရာကလျာဏပါပကံအသုတ္တဝါဓမ္မနဇာနန္တိနရာကလျာဏပါပကံတရားနာခြင်းနဲ့ပတ်သက်လို့အရှင်အင်္ဂုလိမာလာလို့နောက်သောအခါယဟန္တာကြီးပေါ့ယဟန္တာမပြေခင်ရှင်နာကတော့လူသတ္တမလူဆိုးကြီးပေါ့အဲ့ဒီရှင်နာမှာကတော့တက္ကသိုလ်မှာပညာထူးချွန်တဲ့ကျောင်းသားတစ်ယောက်အလွန်ထူးချွန်ဆိုဘလို့ချွန်လဲသူများ9နှစ်သင်ရမယ်ပညာကို1နှစ်2နှစ်နဲ့သူအကုန်ပြီးတယ်ခေတ်လို့ပြောရင် PhD တပွဲကိုသူများတွေဟလာ9နှစ်10နှစ်လောက်ရင်သူက1နှစ်2နှစ်နဲ့ပြီးတယ်အဲ့ဒါမင်းကွာမတော်တရော်ကြီး9နှစ်လောက်ရေးရမယ်သီးစစ်စကောမင်း1နှစ်နဲ့ပြီးတယ်ဆိုတော့မင်းဘွဲမယူနဲ့အောင်ဆရာဝင်လို့အောင်ဆိုပြီးတော့တက္ကသိုလ်မှာဆရာကြီးလည်းလောက်ရတယ်သာဝတိကသတိသားပဲအဲ့ဒါသူပြောသွားတာသောတဝါဓမ္မနဇာနန္တိ
သောတဝဓမ္မဝိဇာနန္တိနရကလျာဏဘဘကံဘာနိဘဂဝါဘုရားကြည်တော်မူသောမြတ်စွာဘုရားနရလူတို့သည်ဓမ္မသုံးတဝါဏတရားကိုနာယမကလျာဏဘဘကံကောင်းမှုနဲ့မကောင်းမှုဒီနှစ်ခုကိုဇာနန္တိသိကြတယ်ဗျာတရားနာယမကောင်းမှုမကောင်းမှုဒီနှစ်ခုသိရမယ်တရားနာခြင်းရဲ့အကျိုးကျေးဇူးလေဟေးတပည့်တွေတရားနာရရင်ဘာနဲ့ဘာသိတယ်ကောင်းမှုကိုကောင်းမှန်သိတယ်ကောင်းကျိုးပေးလိမ့်မယ်လို့အထိသိတယ်မကောင်းမှုဆိုလို့ရှိရင်မကောင်းမှန်လည်းသိတယ်ဒုက္ခပေးလိမ့်မယ်လို့လည်းသိတယ်အဲ့ဒီအသိနှမျိုးဘယ်ရလဲတရားနာလို့ရတာအာသုတဝဓမ္မနသနန္တိနရကလျာဏဘဘကံတရားသမဏရဘူးဆိုရင်လူတွေကကောင်းမှုလည်းမသိဘူးမကောင်းမှုလည်းမသိတော့အလုံးသိပြီးသားတွေဘုန်းကြီးတို့မပြောတော့ဘူးနော်အလုံးကိုပညာချွန်တဲ့ကျောင်းသားတယောက်ဟာလူသားသမားကြီးလူဆိုးကြီးဖြစ်သွားတိုင်းပြည်တွေသိအသုံးဝင်မဲ့သားကောင်းတယောက်ဟာတော်တွင်လူဆိုးကြီးဖြစ်သွားအဲ့ဒါသူမြတ်စွာဘုရားနဲ့တွေ့တဲ့အချိန်ကျတော့သူပြန်လျှောက်တာတပည့်တော်တရားမနာရလို့မိုက်မိတာဗျာအဲ့ဒါကြောင့်တပည့်တော်ကိုတရားလေးတပုတ်လောက်ဟောပါလူဆိုးကနေအဲ့ဒီမှာလူကောင်းဖြစ်တာတရားနာအင်္ဂုလိမာလာပြောတာအဲ့တော့တရားနာရရင်ဘာကျေးဇူးများလဲဘာကျိုးရှိလဲလို့ဆိုရင်တို့တပည့်တွေပြောရပါစေတော့အင်္ဂုလိမာလာပြောတဲ့အတိုင်းပြောတရားနာရရင်ဘာနဲ့ဘာသိလဲကောင်းမှုကိုသိတယ်မကောင်းမှုလည်းသိတယ်အဲ့ဒီအသိနှမျိုးရှိမှနော်လူဆိုတာပိဋကအဲ့ဒီနှမျိုးအသိမရှိရဲ့ပြောင်းပြန်ကြီးများသိနေလိုက်မယ်ဆိုလို့ရှိရင်ပေါ့အဲ့ဒါလူစရဲမှာသူမဝင်ဘူးလူဆိုတဲ့ပုဂ္ဂိုလ်ပါဠိစာပေကဘာပြောထားလဲမနုဿအလုံးပြောပါမနရဲ့ဥဒ္ဒရဲ့ဒီနှလုံးမနဆိုတာအသိဥဒ္ဒကသတ္တဝါသိတဲ့သတ္တဝါကိုမနုဿခေါ်ဘာသိလဲဆိုတော့နှစ်ခုပြောတဲ့တစ်ခုဘာတဲ့ဘာလဲဟိကောင်းမှုနဲ့မကောင်းမှုဘာလေးလို့ပြောကြရင်ပြောလိုက်မယ်ပါပရဲ့ပုံညရဲ့ဘာရဲ့လဲအေးဗုဒ္ဓကအဲ့ဒီနှစ်ခုကိုခွဲပြီးတော့လူလောကကြီးကိုသင်ပေးတာအဲ့ဒါပါပကိုပုံညကိုပါပလို့ပြောင်းပြန်ပြန်သင်ပေးလိုက်မိရင်တကဘာလုံးကောင်းမှုဆိုတာဘာမှမရှိတော့ဘဲနဲ့မကောင်းမှုတွေလွှမ်းတဲ့ဘာသာမဲ့ကဘာကြီးဖြစ်သွားမှာကိုစိုးရင်ကိုယ်ဘာသာတရားတိုင်းကိုယုံကြည်နေတဲ့ဘာသာဝင်တိုင်းရဲ့ကိုယ်ဆိုင်ရာဘာသာတရားတွေပေါ်မှာယုံကြည်စိတ်ချပြီးကိုးကွယ်တဲ့အနေအထားကိုအလုံးတပည့်တွေနော်အင်းတို့စေတက္ကသိုလ်ကကျောင်းသားတွေကျောင်းသူတွေအလုံးတမတော်ရာရှိတွေအလုံးစဉ်းစားကြည့်လိုက်ဘယ်ဘာသာကိုကိုးကွယ်တဲ့ဘယ်ဘာသာဝင်မဆိုဒီကနေ့ဘာသာတရားပေါ်မှာယုံကြည်မှုတွေကဒီနေ့တခြားဘာဖြစ်လာလဲညော့လာတယ်နောက်ယုံကြည်မှုလုံးဝကဲမဲ့ပြီးတော့ဘာသာပျောက်တဲ့ခေတ်ကြီးတစ်ခေတ်ကိုသိမကြဘူးရောက်လိမ့်မယ်လို့ထင်ရတယ်အဲ့တော့ atheist ဆိုတာဘာသာမဲ့ပဲဘာသာမဲ့ခေတ်ကြီးတစ်ခေတ်ရောက်သွားရင်ဘလောက်ဆိုးလိုက်မလဲလို့သတ်လို့ဖြတ်လို့နှိပ်စက်လို့ညှင်းဆဲလို့လူလို့ရက်လို့
ဘာသာတရားတွေအထင်းကောအောက်မှာနေပါလျက်နဲ့ဒီကနေ့နော်တပ်ပြနှိမ့်ဆက်ညှင်းဆဲမှုတွေဟာနိုင်ငံတိုင်းကမ္ဘာတိုင်းမှာလိုနီးဒီကနေ့အဲ့လိုတောင်းချမ်းပို့ဆိုးတာကဘာသာတရားကိုနာမည်ပြုပြီးတော့တပ်ပြနှိမ့်ဆက်ညှင်းဆဲတာတွေကပို့ဆိုးအဲ့ဒါကြောင့်တရားဆိုတာနာပေးဘယ်ဘာသာရေးဘယ်တရားမျိုးကိုမဆိုသက်ဆိုင်ရာဘာသာဝင်တွေအကုန်လုံးထပ်တလဲလဲနာပေးဘာသာတရားတိုင်းမှာနော်လူတွေရဲ့ကိုယ်နှုတ်စိတ်ကိုရည်ချင်းအောင်ဆုံးမတဲ့အဆုံးမတွေဟာဘာသာတရားတိုင်းမှာရှိတယ်ဒါပေမဲ့သစ္စာ၄ပါးတရားဆိုတာကတော့ဘာသာတရားတိုင်းမှာရှိလိမ့်မယ်မဟုတ်ဘုရားဟောတဲ့အထဲမှာပဲသစ္စာ၄ပါးဆိုတာရှိလိမ့်မယ်အိန္ဒိယပြည်ရဲ့လူလာရေးကောင်းဆောင်ကြီးလူလာရေးဖခင်ကြီးမဟာတမဂန္ဒီရဲ့မိန့်ခွန်းတွေတော်တော်များများဘုရားရှားဖွေစုဆောင်ပြီးတော့ဖတ်ကြည့်တယ်တော်ကောင်းတဲ့စကားတစ်ခွန်းဘုန်းကြီးတို့တွေ့တယ် There is nothing new to teach in this world but the truth the Mahatma Gandhi ဧကမလောကမှာသစ္စာ၄ပါးမှတပါးအရှာအသက်အဆန်းသင်ကြားပို့ချစေရဘာမှမရှိဘူးဘလို့ကောင်းသစ္စာတရားမှတပါးဒါလည်းကောင်းသောသင်ကြားပို့ချစေရအသက်အဆန်းပါတယ်လေဘာမှမရှိနားလေတဲ့လူကြီးတွေနော်သူတော်ကောင်းကြီးတွေဒီလိုပြောကြတယ်မဟာတမဂန္ဒီတို့နေရူတို့ဆာအက်ဒဝင်အာနိုတို့နော်ဘာထရန်ရာဆဲတို့သူတို့ပြောကြတယ်အော်ဆရာကြီးပြောသွားတယ်အဲ့တော့ရေဘုရားကအင်္ဂလိပ်ဘာသာပြောသွားတာနော်တရားမနာရလို့ဗာတဲ့ဗာမသိဘူးလေအကောင်အဆိုးမသိဘူးဒီကနေ့တမတော်ဆေးတဲ့ကသူကတရားပွဲကျင်းပတာဟာမလုပ်တာလေလို့မေးရင်တော့အင်္ဂလိပ်မာလာတက္ကသိုလ်ကျောင်းသားဟောင်းကြီးပြောသလိုဟုတ်လားကောင်းမှုနဲ့မကောင်းမှုကိုသိဖို့ပါပဲမဟာတမဂန္ဒီကြီးပြောသလိုဆိုလို့ရှိရင်အမှန်တရားသိဖို့ပဲအဲ့တော့ဒီကနေ့ဘုန်းကြီးတို့ကြိုးစားပြီးတော့ပြောပြမယ်ဓမ္မပဒဆိုတဲ့ The way to truth ဆိုတဲ့ဒီစာအုပ်ထဲမှာမြတ်ဗုဒ္ဓရဲ့အဆုံးအမတွေဥဋ္ဌာနေနအပမဒေနသံယမေနဓမေနသာကောင်းလိုက်တာဒီပံကယိရတာမေတာဝိယံဩဃောနာဘိကိရတိဘဝဆိုတာပင်လယ်နဲ့တူတယ်မုန်တိုင်းလဲထန်တယ်ရေလှိုင်းလဲထန်တယ်ဟောဘယ်ကန်းဆိုတာလဲကြည့်လို့မြင်လို့ကိုမရနိုင်လောက်အောင်ကျေပြောတယ်ဘဝဘာနဲ့တူတယ်ပင်လယ်နဲ့တူတယ်စိတ်နဲ့ကသို့တက်နေတဲ့ကျောင်းသားတွေပန်းတိုင်ကဘာလဲလို့မေးရင်မင်းတို့ဖြေဖို့တော့ခက်မယ်စပွဲအောင်ခြင်းဟာဒါ golden destination အပိသပဲလားမေးရင်အဲ့ဒီမှာဘုချုပ်တော့နော်ပန်းတိုင်ဟာဘာမှမသိအာရှိဖို့ကြီးဖြစ်ဖို့လားအဲ့ဒါနဲ့ကိုလုံလောက်ပြီလားနောက်ထပ်ဘာဖြစ်ရှင်သေးလဲဘာရရရှင်သေးလဲမေးရင်အဖြစ်တော်ခက်မယ်ဘာနဲ့တူလဲပင်လယ်ရဲ့ဟိုဘက်ကန်းကိုမမြင်ရသလိုပဲဘဝပင်လယ်မှာလဲ
destination ကိုဆုံးဖြတ်ချက်ဘယ်သူမှမချနိုင်အဲ့ဒါဘဝပင်လေတဲ့သွားနေတဲ့ခရီးသည်ဘဝခရီးသည်တွေကိုမခရီးစယုံပဲရှိသေးတယ်လို့ဆိုရင်ကျောင်းသားတွေအတွက်မမှားဘူးကျောင်းသားဘဝကလွတ်ပြပြီးတော့နိုင်ငံတန်ဝန်ထမ်းနေတဲ့အဆင့်ရောက်နေတဲ့အရာရှိကြီးတွေအရာရှိတွေအတွက်ဆိုလို့ရှိရင်တော့ခရီးလျှောက်တာတော်တော်ရောက်ပြီလို့ပြောရမယ်ဘယ်တော့ခရီးဆုံးမလဲဆိုရင်တော့မပြောနိုင်အဲ့တော့မတော်တဆဘဝပင်လယ်မှာမုန်တိုင်းများထန်ခဲ့ရင်မလေးမုန်တိုင်းကိလေသာတောင်းချမ်းတာကိုမုန်တိုင်းထန်တယ်လို့ပြောခြင်းနဲ့ကိလေသာမတောင်းချမ်းနဲ့ကိလေသာ10ပါးရှိတယ်အသေးစိတ်ပြောဖို့အချိန်မရှိလောဘတွေမတောင်းချမ်းစေနဲ့ဒေါသတွေမလွန်ကဲစေနဲ့မောဟတွေမလွန်ကဲစေနဲ့အဓိက3လုံးနောက်တစ်ခါဝဲပင်လယ်ကြီးတဲ့ခရီးသွားတခါတရံဝဲတွေ့ကျင်တိမယ်ဝဲဆိုတာလဲပြီးအထက်ရောက်သွားရင်မြုပ်တာပဲအဲ့ဒီဝဲကဘာလဲဆိုတော့ကာမကိုပြောတာဘဝပင်လယ်တဲ့ဝဲမဆုပ်စိန်နဲ့ဘာကိုပြောတာလဲကာမဂုဏ်ကိုဟာလာအလွန်ကျူးမလိုက်စားနဲ့လှိုင်းတပုတ်တွေကလည်းထန်လိုက်တာလှိုင်းတွေကလည်းတပုတ်ပုတ်ရိုက်ဆယ်ပေဆယ်ကားပေပေ20လှိုင်းကြီးတွေပင်လေတဲ့ရိုက်သလိုဘဝမှာလည်းလှိုင်းရိုက်တယ်နော်ဘဝရဲ့လှိုင်းကဘာတွေလဲလို့ဆိုလို့ရှိရင်လေအာယုံ5ပါးဘာလဲအေးအဲ့တော့ကိုလှော်ခတ်ပြီးတော့သွားနေတဲ့ကိုယ့်ရဲ့လှေကလေးကလှိုင်းကိုလည်းလွတ်အောင်ရှောင်နေရမယ်ဝဲကိုလည်းလွတ်အောင်ရှောင်နေရမုန်တိုင်းကိုလည်းလွတ်အောင်ရှောင်နေရတခုကိုလွတ်အောင်မရှောင်နိုင်ဘူးလှိုင်းကလည်းထန်တယ်ပုံတိုင်းလည်းထန်တယ်မတော်စလေကလေးပြန်တခုကိုဖြစ်ခဲ့ရင်လက်ပြကူရမယ်အနေထားရောက်ခဲ့ရင်လေအိုးကူရင်ခံရင်နဲ့ကမ်းမမြင်ကျဲတဲ့ပင်လယ်ထဲမှာကျွန်းကလေးတစ်ကျွန်းလောက်များတွေးလိုက်ရင်အသက်တခင်ကျေးဇူးရှင်မဖြစ်ဘူးလားအဲ့ဒါကိုမြတ်ဗုဒ္ဓကမိန့်လိုက်တယ်ဘဝပင်လယ်မှာကျွန်းတစ်ကျွန်းတည်ဆောက်နိုင်အောင်လုပ်ရမယ်တဲ့ဘဝပင်လယ်မှာဘာဆောက်ရမလဲကျွန်းတစ်ကျွန်းတော့ဆောက်နိုင်အောင်ဆောက်ဖြစ်ထွန်းတဲ့ကြီးပွားတဲ့တိုးတက်တဲ့အောင်မြင်တဲ့ပုဂ္ဂိုလ်ရဲ့ဘဝကိုကြည့်လေနော်အခိုင်အမာသူတို့ယက်တည်နိုင်ပြီဘယ်လိုနည်းနဲ့မှကင်လှုပ်လို့မရတဲ့အနေအထားတချို့ရောက်သွားတယ်ကျုပ်ကလှုပ်လိုက်ရင်လှုပ်နဲ့လဲသွားအဲ့ဒါကြောင့်ဥဒ္ဓာနေနာဘဝပင်လေထဲမှာကျွန်းကိုတိဆောက်ဆိုတာဘာပြောသလဲလို့ဆိုလို့ရှိရင်များများကြီးမပြောဘူးတပည့်တွေအရေးချင်း၄ခုပါပဲဩဒာနေနာထထကြွကြွတက်ကြွကြွနိုးကြာအမြဲတမ်းရှိနေရအမြဲတမ်းနေရွက်ထောင်ပြီးတော့ကဘာကြီးကအတန်တွေကိုနားထောင်နေရမြဲတယ်မျိုးလုံးဖွင့်ပြီးတော့ what is happening in the world today ဒီကနေ့ကဘာဖြစ်နေတယ်လဲကြည့်နေရဥဋ္ဌာဏနော်အမြဲတမ်းဘာဖြစ်ရမလဲတက်ကြွနိုးကြာရှိရ you must be always active နောက်တစ်ခုဘာလို့လဲဆိုတော့အပ္ပမာဒပြောရင်နောက်တစ်ခုဘာလဲ you must have earnestness spirit အလွန်ပြင်းထန်သောအလွန်ကိုအာရှုမှန်တဲ့ရှိသောပြောလင်းချက်ကြီးမားသော
တက်ကြွသောစိတ်ထားရှိရစိတ်ကိုရောရောပို့ဖို့မထားနဲ့တက်ကြွပြင်းပြင်းထန်ထန်ဒီလိုရှိရ honestness နံပါတ်3တန်ယမေနာတန်ယမရှိရမယ်ဘာလဲတန်ယမအလုပ်ပြန်ပြောတန်ယမဆိုတာကကိုယ်နှုတ်စိတ်3ပါးကိုစောင်းဆောင်စည်းစည်းရှိရကိုယ်နှုတ်စိတ်3ပါးစောင်းစည်းမှုနဲ့ပတ်သက်လို့ကတော့ဘာပြောမလဲဆိုလို့ရှိရင် you must follow any instruction any discipline any law မြည်သည့်လမ်းညွှန်ချက်မိန့်ကြားချက်စိတ်ကံဥပဒေမဆိုအကုန်လုံးဘာဖြစ်ရမလဲလိုက်နာဗုဒ္ဓနော်ပြောထားတာကိုယ်တကကိစ္စပါနံပါတ်1မှာနော်စိတ်အားထက်သန်ရမယ်ဆိုတာနဲ့ပတ်သက်လို့မြတ်စွာဘုရားလက်ထက်တော်ကာလမှာဖြစ်ရတဲ့အများကြီးရှိတဲ့တဲကယဟန်ဘဝရလို့ကြောင့်ခွင်တောင်းတဲ့ပုဂ္ဂိုလ်တွေတချို့ဟာလေအမိဒာယဟန်ဘဝရလို့ကြောင့်ခွင်တောင်းတဲ့ဖေဒာယဟန်ဘဝရလို့ကြောင့်ခွင်တောင်းတဲ့အမေကတူရိသောသားလေးမို့လို့ရာဝင်ခွင့်မပေးနိုင်ဘူးဆိုရင်တခါတည်းရတဲ့လက်အိတ်နေပြီးတော့အစာငတ်ခံပြီးတော့အသေးပဲခံတော့မယ်ရမ်းမွေးရရင်ငါတော့အသက်ပဲသေးခံတော့မယ်အဲ့ဒီလိုပေါ့လေပြင်းပြတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တွေကဘုရားသာသနာမှာအများကြီးပဲဒါလေးဟာလားဘုန်းကြီးတို့ကအလေးအနက်ပြောထားခြင်းတခုကိုဖြစ်ခြင်းတဲ့စိတ်ဟာပြင်းပြင်းထန်ထန်ကိုရှိရဘယ်တော့စာအုပ်မျိုးစုံကိုပတ်တဲ့အခါမှာတခုသွားတွေ့တယ်ဥနုရဲ့ဘဝကိုဖတ်ကြည့်ဥနုကစကားကောင်းကောင်းပြောခြင်းလို့စကားပြောကောင်းတဲ့လူတစ်ယောက်ဖြစ်ရှင်လို့လေ့ကျင့်ကျောင်းပြီးလို့အခန်းထဲပြန်ရောက်လာရင်ကျောင်းစာတွေကိုကြည့်ပြီးကြက်ပြီးလို့ရှိရင်တကားပိတ်ပြီးတော့ကာရတဲဘုံအင်ကြီးဟန်ကြပန်းချဝိခေါင်းလေးပါလေးသပြီးတော့မှန်ကြီးရှိပါထောင်ပြီးတော့နေတဲ့စကားပြောလေ့ကျင့်တယ်ဆိုတာဘယ်သူစာအုပ်ထဲမှာဘုန်းကြီးတို့တွေ့ရတယ်စကားပြောလိုက်ရင်စိတ်ကွင်ကြစနစ်ကြအစီအစဉ်ကြပြီးတော့ဟိုရောက်ဒီရောက်တော့ရောက်တော့ဟိုတဲ့ဟိုဝါတွေသူစလုံးနဲ့မပေါ့တချို့မြတ်မင်းကိုပြောလိုက်လို့ရှိဘာမှမသိဘူးဟိုရောက်ဒီရောက်ဟိုတဲ့ဟိုဝါတို့တို့တို့အဲ့ဒါတွေကပုံများအဲ့တော့အဲ့လိုတဲ့ဘာဖြစ်လဲနိုးချတဲ့ကြွသောစိတ်ဓာတ်ထက်သန်ရမယ်နှစ်ဗါရဲလေအလွန်ပြင်းပြသောတခုကိုဖြစ်ရှင်သောစိတ်နော်စကားပြောကောင်းခြင်းသလားစိတ်ပညာကြော်ကြားခြင်းသလားအမှုရန်ကောင်းတယောက်ဖြစ်ခြင်းသလားကိုဖြစ်ခြင်းတာလေးကိုစိတ်အားထက်သန်နေရသုံးကတော့ဗါရဲလေညွန်ချချက်လမ်းညွန်ချက်ဟဲ့လားစေကံဥပဒေအကုန်လုံးဘာလို့ရမလဲလိုက်နာအဲ့ဒါဘဝရဲ့ကျွန်းလေးတွေပဲဘဝပင်လေထဲမှာအဲ့ဒီအရေးချင်းတွေဟာဘာတွေလဲဘဝရဲ့ဘာတွေလဲကျွန်းပဲပြီးခိုရမှာကဒီအရေးချင်းတွေအဲ့ဒီအရေးချင်းမျိုးတွေမရှိရင်တော့ဘဝမှာမြုပ်သွားနိုင်တယ်ဩဒါနေနာအပမဒေနသယမေနဓမေနသာနံပါတ်4ကဓမ္မပြောဟိဗါတယ်လေဓာတ်အောက်ဆိုင်နဲ့မရေးဘူးဓာတ်တွေးနဲ့မနှလုံးနဲ့ရေးတဲ့ဓမ္မအဲ့ဒီဓမ္မကဘာပြောတာလဲဆိုတော့ပိုလိုက်ယဉ်ကျေးတာ blessed speech နာချမ်းသာအောင်စကားပြောတတ်တယ်ကိုမူရနောမူရာတွေဘာဖြစ်တာလဲယဉ်ကျေးရပညာတွေဘလောက်တတ်ကိုမူရနှုတ်မူရမရင်ချီးလို့ရတုကြီးမရတဲ့ပုဂ္ဂိုလ်တွေပြန်ရှိတို့ငယ်ငယ်တုန်းကနော်မင်းတို့တွေမိကြမမိမယ်1950
6 ခုနှစ်လောက်ကထင်တာပဲအဲ့ဒီနားမှာပဲကျူပါကိစ္စနဲ့ပတ်သက်လို့တို့တိုင်းပြည်ကဒကာကြီးဥဒ္ဒကုလသမဂ္ဂတွေ့ရမှုချုပ်လုပ်နေတဲ့ခေတ်ဥဒ္ဒတွေ့ရမှုချုပ်ဥဒ္ဒရဲ့ကိုမူရာနှုတ်မူရာကိုကြည့်နော်သိချင်ဖို့ကောင်းမြင်လိုက်ရသူလူပေါင်းတို့ကသူ့တွေ့လိုက်ရတာနဲ့ဒေါရမောရီနဲ့တက်လာတဲ့လူတွေကသူ့မြင်လိုက်တဲ့အချိန်မှာသူ့အပြုံးလေးကြည့်ပြီးတော့အော်ငါဆူဆဲဘသူမှမလုပ်တော့အဲ့တော့သူအတွင်းမှုချုပ်လုပ်နေတဲ့အချိန်ကုလသမဂ္ဂအစည်းအဝေးကြီးမှာရုရှားကကွန်မြူနစ်ပါတီရဲ့အတွင်းမှုကြီးခရုရှက်မမိတယ်ခရုရှက်ကအတွင်းမှုဝန်ကြီးချုပ်ကဘူလ်ဂါနင်ဗမာပြည်လာလဲတယ်နော်စက်မှုတက္ကသိုလ်ဆိုတဲ့ကျောင်းကြီးပေးသွားတယ်သမိုင်းဝင်ကျောင်းကြီးပေါ့စီးလာတဲ့လေပြန်ကြီးတွေက illusion နှစ်စင်းပြန်တဲ့တစ်စင်းနဲ့ယူပြန်သွားတဲ့တစ်စင်းကိုဝန်ကြီးချုပ်ဦးနုကိုလက်ဆောင်ပေးထားခဲ့တယ်လေပြန်ကြီးနာမည်က illusion နာမည်လည်းဘုရားနာမည်ကြီးပေးထားillusion ဆိုတာကပုံမှိုင်းထုံထိုင်းတဲ့အဓိပ္ပာယ်ရတယ် illusion တို့ delusion ဆိုတာမောဟရဲ့အဓိပ္ပာယ်ပြောမှရတော့အဲ့ဒါမဟုတ်ပါဘူးနောက်ကြောင်းလေးပြန်စဉ်းစားတော့ရုတ်တရက်ပေါ်လာတာနော်ခုနှစ်သက်ကလေးသာအတိအကျမပြောတတ်တာကုလသမဂ္ဂအစည်းအဝေးမှာကျူပါကိစ္စမှာစကားများတာအဲ့ဒါခရုရှက်ဆိုတဲ့ပါတီအတွင်းမှုချုပ်ကြီးကညီလာခံထဲမှာဘာလုပ်တယ်အောင်မဲ့စဘောဘောမှာခြေတော်ကြီးတင်ပြီးတော့နောက်ပြီးတော့စကားပြောရင်းကနေခြေတော်ကဖဏတ်တွေကိုချွတ်ပြီးတော့မတ်တက်ရပြီကုလသမဂ္ဂဘုန်းကြီးတစ်ဖွဲ့လုံးကိုမကြေတိုင်းလို့ဇပွဲကိုဖဏတ်နဲ့ရိုက်တယ်နော်အဲ့လူကြီးနောက်မကြခင်အဲ့ဒီလူကြီးပျောက်သွားတယ်လူပြင်ခွင့်မရှိတော့ကမ္ဘာကောင်းဆောင်တွေရဲ့အစည်းအဝေးမှာဇပွဲကိုဖဏတ်နဲ့ချွတ်ရိုက်တယ်အဲ့လိုအဲ့ဒါမျိုးတွေပေါ့ကွာနော်ဘာဖြစ်ရမလဲပိုလိုက်ရင်ကျမ်းမယ်စကားပြောရင်လည်းဘာဖြစ်ရမလဲ pleasant ရှားရသူတို့ရဲ့နားမှာဘာဖြစ်ရမလဲချမ်းသာအောင်ပြော pleasant speech pleasant deed ကိုမူရာတွေအကုန်လုံးလည်းဘာဖြစ်ရမလဲရှိရသူမြင်ရသူလူပေါင်းတို့ရဲ့စိတ်နှလုံးမှာရှင်ပြုံးကြည်နုဘဖြစ်ရမယ်ရင်ချေးသိမ်မွေးခြင်းဟာသိရေးကြည့်ကျမ်းစာပြားကဒီလိုနေရာမျိုးမှာနော်တက္ကမှာအရေးချင်းကို9ပါးထိဟောတယ်ဒီကနေ့တော့တို့4ပါးပဲပြောမှာဗုဒ္ဓနေနာတက်ကြွနိုးနိုးကြာအလုံးရှိကြမယ်အပမာဒာပြင်းပြထက်သန်သောစိတ်ထားရှောက်တန်ယမကိုနှုတ်စိတ်ကိုဘာလို့ရမလဲစောင်းဆောင်စီစီရှိကြဓမ္မကိုနှုတ်စိတ်အမှုအရာတွေအကုန်လုံးဘာဖြစ်ရမလဲယဉ်ကျေးရမယ်အဲ့ဒါဘဝပင်လေရဲ့ဘာတွေလဲအဲ့ဒီရိတ်ချင်းမျိုးမရှိဘဝမိခိုးရမရှိဘူးနော်မြုပ်သွားနိုင်တယ်ဩဒာနေနဗမာဒေနသံယမေနဓမေနသအဲ့ဒီရိတ်ချင်းလေးပါးနဲ့ဒီပံဂိရာဒမေဓာဝီပညာရှင်သည်အတ္တရမိမိယဒီပံကျွန်းကိုဂိရာဒတိဆောက်တော်မူကြကုန်ရာ၏ဘဝသာကလေးဘဝပင်လယ်ထဲမှာဒီပံကျွန်းကိုဂိရာဒတိဆောက်ကြကုန်ရာ၏ဘဝပင်လယ်မှာကျွန်းတစ်ကျွန်းကိုဘယ်နှပါးနဲ့တိဆောက်မလဲဆိုရင်အရေးချင်း4ပါးနဲ့တိဆောက်မယ်ယံဩဂောနာဘိကိရတိယံရင်ကဲ့သို့သောပုဂ္ဂိုလ်မျိုးကိုဩဂောဘဝရဲ့မုန်တိုင်းတွေရေလှိုင်းတွေကတော့နာဘိကိရတိဖိစီနှိမ့်ဆက်နိုင်ခြင်းအလျင်မရှိဘူးရဲ့လို့
Tata lunato seya myasa biyakura myati awasa karuna sheshu Abhyaro muge babe dadi Yejen leba da shime solo shi bawa pele ma badi sao le John di sao lo yare Bondai Tando, ye langa Tando, ye gale netho, wegale sukto. Bawa bele rema, eri ye jin liba mashire bokuha. Mi koya ataya, mashibu. Again, me eri ye jin liba ne bizo yin. The Yoga Siaroji, Beku Narada. Tu yere. English Badavian Chama. If you do have such a full quality, any agent Libanese, minimum, you can create even the heaven. Ashes ya gone, abita. Kange bonyi ko taw ma phansin lo yare Eri lo swayin thatti 4 ပါးနဲ့ပြည့်စုံမယ်ဆိုလို့ရှိရင်ဘာကိုတောင်ဖန်ဆင်းလို့ရ Unless ဒီအချင်း 4 ပါးမရှိဘူးဆိုရင်တော့ဘာဖန်ဆင်းသွားမလဲ You will create the hellball Era rineta mabiezo musolo shino era. Motoreza ngaye fazem midalo pita delu surajiga diloli jita. Reja alo do se dekdo. Se dekdo jaunda deberi alo kauge bonyi ko fansembo. Diye chenli bane biezo ang chosa ja. Da do ali ne taitum mare. Da nengano ye lo achep. Ura side ko do jaunda de so da nga story li takhu ro nene pyo chin thei de. Story li ka ba pyo mle so min do thi de no. Bhaya shin let de do kala ka Se thama ji badu de le he name ji da. Han ja de. Min do jaung ma thin tha ne du de. Sivaga ja min do sia ji de ka pamokha de ka poch cha da shi thla. Nyei thwa de. Pamokha de ka ma poch cha yin the de ko bhong ji le poch cha me ba. Sivaga This alone person Sivaga Kaji chambi ro pha Siva so ye athat be mo la Me ro thin ne le kwa Siva bhera ro ba ro hola Siva so da athat Sivaniti da Pali de me ro ma thi ro Athat shin thei la Athat shin thei la Athat shin ne thei de ma thei thei bu Era ya tu khore de Sivago Story ya se me sa siya kaung de Athat shin thei la lo me yu ya de Era ya tu ko Sivaga lo name twin tha la Athat shin thei la he lo me ra ka badu le lo so ro Bhimi Dara Minyi ye Daro Minda Abhaya Minda ka Mira Ruga Mila Badu Minda le Badu Da le Magara Da Yadayoma Osure Bhaya Bhimi Dara Du Daro Abhaya Minda ka Mane so lan shao thwet da Mane so lan shao thwet da amai bong ji de bong India bi ka amai bong thai po daခုထိပေါ်တော့မယ်ဗမာပြည်ကတော့အိန္ဒိယတော့မမေ့ဘူးဗမာပြည်လည်းပဲအမိုက်ပုံတော်ပေါ်တယ်အမိုက်ရဲ့ပတ်သက်ရင်တော့ဘယ်တိုင်းပြည်မှမမီတာကောင်းတယ်အမိုက်ပုံကြီးမှာကြီးကန်းနေဝိုင်း
ရှေ့တိုးလိုက်နောက်ဆုံးလိုက်ကြီးကန်းတွေကအဲ့ဒါကိုလမ်းလျှောက်တွဲတယ်ဘုရားမင်းသားကနောက်ကပန်းလာတဲ့လုံုံကြီးတပ်သားတွေကိုမေးတယ်ဟေးကောင်းနေတော့ကြည်စံပါလေဟိုမှာကြီးတွေဝိုင်းနေတော့ကြည်စံပါလေလို့ဆိုတော့ဟာကလေးလေးမင်းသားကိုပြန်တော်ဦးတယ်ကလေးလေးပါလို့ဆိုလဲဆိုလိုက်ရောမွေးကင်းစမွေးကာစကလေးလေးကိုအမတ်ပုံနဲ့ပြစ်တာလားကဘာကြီးမှာဒါမကြမ်းမကြဖြစ်နေကြတယ်နော်မတ်ပုံနဲ့ပြစ်ထားအဲ့ဒါတွေကိုကြီးတွေကဝိုင်းထိုးလက်ကလေးလှုပ်လိုက်ခြေလေးလှုပ်လိုက်ကြီးတွေကနောက်ဆုတ်ဒီလိုဖြစ်အဲ့ဒါကလေးလေးပါမင်းသားရေးဆိုတော့မှဇီဝတိတိအသက်ရှင်သေးလားဇီဝတိအသက်ရှင်သေးလားမေးတာဇီဝတိတိပု္ပ္ပတိပေါ့သို့မဟုတ်ရင်လည်းဇီဝတိတိပု္ပ္ပံတော်ပေါ့အသက်ရှင်သေးလားလို့မေးတဲ့အခါဘာကြည့်တဲ့လူတွေကဇီဝတိအသက်ရှင်သေးတယ်ဇီဝကောနားလည်ပြီနော်အဲ့ဒီအမေးနဲ့အဖြေကိုအကြောင်းပြုပြီးတော့ဟိုကပြန်ဖြေတာကပါတယ်လေဇီဝတိအသက်ရှင်သေးတယ်လို့ပြန်ပြောလိုက်တော့ဟာအဲ့ဒါဆိုကောက်ဟေးမွေးရအောင်ဘယ်ကကောက်မွေးတာအေးအဲ့ဒီမဲ့ပုံကကောက်မွေးတဲ့ကလေးဟာဧတတဲ့ရတဲ့ဆရာဝန်ကြီးဖြစ်တယ်ဘာမှလို့လဲဘဝကိုဘသူကမှဘသူကိုမှထင်သေးလို့မရဘူးဘသူကမှဘသူကိုမှရှုံချလို့လည်းမတော်သက်ရှင်သေးလားရှင်သေးတယ်ဒါဆိုရင်ဇီဝကောအဲ့ဒီခေါ်တဲ့စကားအကြောင်းပြုပြီးတော့ဇီဝကဖြစ်လာတာအပိုက်ဘဝကောက်မွေးဒီကလေးဟာဘယ်သူမွေးတာလဲအဘယမင်းသားကကောက်မွေးတာဒီလိုမဟုတ်လားကံကောင်းလိုက်တာမင်းတန်းတော်ရောက်သွားတယ်နော်မင်းတန်းတော်သာမရောက်ဘူးဆိုရင်တော့ဘဝစဉ်းစားစရာမရှိဘူးကျောင်းတော်ကြောင့်အလိုလိုတိဆောက်ပြီးသားဖြစ်သွားတယ်မို့လားတပည့်တွေမင်းတန်းတော်မရောက်ရင်တော့ပင်လယ်ထဲကလှိုင်းပုတ်လို့ဝဲရှုပ်လို့မုန်တိုင်းထန်လို့ဒုက္ခပင်လယ်ထဲမှာဒီကလေးဘဝဟာစဉ်းစားလို့မရတော့အောင်စိုးရင်စရာရှိတယ်ဘုရားဘုရားသားတော်ကကောက်ပြီးတော့မွေးထားအဲ့ဒါဘသူပြစ်လိုက်တာလဲလို့ဆိုတော့သာလဝတီဆိုတဲ့အမျိုးသမီးကပြစ်လိုက်တယ်ဘသူတည်းလဲဟဲ့စာထဲမှာပါတယ်အမေနာမယ်သာလဝတီတဲ့သာလဝတီဆိုတာဘာလဲလို့မေးရင်နော်ဖြစ်ရကသိပ်မကောင်းဘူးနည်းနည်းနှုတ်တယ်ဒါမဲ့ story ကိုချမ်းမထားခြင်းလို့ဘုန်းကြီးတို့ပြောပြရစီသာလဝတီဆိုတာရှင်းတော့ကခေါ်တယ်ပီတန်စာဘာလဲဟဲ့တိုင်းပြည်စီကားအောင်လို့ကဘာရရကလူမျိုးစုံလာအောင်လို့အဲ့ဒီလိုအမျိုးသမီးလက်ရွေးစင်ချောချောလှလှတွေကိုမွေးပြီးတော့အိမ်ကြီးရာကြီးနဲ့ထားတာဘာခေါ်လဲပီတန်စာစိတ်ညစ်စရာကြီးနော်ဖြစ်ပုံလေကဘာသမိုင်းမှာဒါတွေရှိတယ်ဝေသာလိပြည်ကြီးစီကားလိုက်တာဘာဖြစ်လို့လဲပြည်စားရိပိုးတော့ရာဇယောက6ကတ်နေတယ်စီကားအောင်လုပ်မယ်အမေစီမကိန်းဆွဲတာဘလောက်ကောင်းချောင်တဲ့လူကြီးတွေလဲဆိုတာဝေသာလီကစီကားနေတယ်တို့လည်းစီကားအောင်လုပ်ကြဆိုတော့ပြည်စားအိမ်ထောင်ရတာသာလဝတီပြည်စားနဲ့ဆိုတော့ဟာရာဇကျော်ရဲ့စီကားသွားပရိသတ်နေတားစီတို့ကိုဝန်တားစီတို့မရှိသေးတဲ့ခေတ်နဲ့ဒူပါရဲ့ကိုဝန်ရတာသာလဝတီအဲ့ဒါပြည်စားထားပြီးတော့သာလဝတီကပြည်စားအဖြစ်ခန့်ထားပြီးရာဇကျော်တော့လူတွေစီလို့
ဒါပေမဲ့ appointment ယူလိုက်ပြီဆိုလို့ရှိရင်ဘယင်းသားတော်ကြီးကြီးအသွားများတယ်အဲ့ဒီအိမ်ကိုဒီပြအိမ်တွေတော့ဒီပြလူတွေသွားပေါ်လေအဲ့ဒီသာလဝရီကသိတ်ချောတာနတ်သမီးလို့ချောတာအဲ့ဒီအိမ်ကိုဘယင်းသားတော်ကြီးသွားတယ်အသွားအများဆုံးကဘုရားမင်းသားဒီကနေ့ပဲစိတ်သေးစားတော့3ခေါက်လောက်ဖတ်ကြည့်တယ်ကျမ်းစာအုပ်4အုပ်လောက်ဖတ်ရတယ်အဲ့တော့မှတရားခံကသူပဲသွားတွေ့တရားခံကဘုရားမင်းသားလမ်းလျှောက်ထွက်ရင်းနဲ့ဒီကလေးသူသွားတွေ့လို့ကံကောင်းတာပေါ့ဗျာကလေးကံကောင်းတာနော်ဟဲ့မွေးတာသူ့ရသွားများတာအမြရဏကုမာရပဋိစ္စဘုန်းကြီးတို့တက္ကရာရှိတယ်ဧကောဒရတက္ကထာအဲ့ဒါတဲ့အဘိယမင်းသားနဲ့ရတဲ့ကလေးဟာအဘိယမင်းသားပဲမွေးရတယ်မဟုတ်လားနောက်ပိုင်းနေတော်အောင်ရှုံးလိုက်တော့ရှေ့ကလုံးပုံလုံးနည်းတွေနော်ဒီကနေ့လည်းပဲစိတ်ကူးပေါက်တဲ့လူတွေအဲ့ဒါမျိုးစိတ်ကူးပေါက်တဲ့လူတချို့နော်တိုက်ပြည်မှာဘုန်းကြီးတို့သတင်းချဘူးတယ်ဒါတွေတရားဝင်လုပ်ပေးလိုက်ရရင်မကောင်းဘူးလားဆိုတဲ့လူတွေရှိတယ်ထိုင်းနိုင်ငံဘန်ကောက်မြို့သိစီကားနေတာသိတယ်လေဘာဖြစ်လို့လဲနော်ပြောမကောင်းဘူးထားရတော့မမပြည်နဲ့စီကားကျင်သလားနော်တွေးရတယ်လျှောက်မစင်းစားနဲ့အဲ့တော့အဘယမင်းသားသည်ကောင်း၍ဝင်းမြူပြီးတော့ကြီးပွားလာတဲ့ဒီကလေးအဘယမင်းသားကအသက်ရှင်သေးလားဟိလို့မေးတဲ့စကားအကြောင်းပြုပြီးတော့ဇေဝကနာမည်အလိုလိုတွင်သွားတဲ့ဒီကလေးအရွယ်လေးရောက်12နှစ်လောက်လို့ဘုန်းကြီးတို့ခမ်းမှန်းကြည့်တယ်အရွယ်လေးရောက်တော့ကလေးတွေနဲ့မင်းသားလေးတွေနဲ့အတူတူကစားရင်နဲ့မင်းသားတွေကကစားကြတယ်ကစားပေါ်ကစားပဲကလေးတွေကသူ့ကိုပြောတယ်အပိတိကောအမာတိကောအဖေမဲ့အမေမဲ့ကောင်းဒီလိုရှုံချအဲ့ဒါကိုမခံမရနိုင်ဖြစ်ပြီးတော့မျက်ရည်ဖြိုင်ပြိုင်ကြပြီးတော့သူ့မွေးတဲ့ဗာမင်းသားလေးအဘိယမင်းသားကိုသွားမေးတာကျောက်ဖေးဘယ်သူလဲကျောက်မေးဘယ်သူလဲကဲပြောအဖေဘယ်သူလဲမင်းတို့မပြောရင်အဖေကဘယ်သူဖြစ်သူပဲဒီပြည်သာအိမ်ခဏခဏသွားနာလေတောင်းမွေးတာလည်းဘယ်သူလဲသူပဲအဲ့ဒါဖေကငါပဲကွာမင်းအမေကသာနာဝရီပဲကွာလို့သူပြောမလားမပြောဘူးစိတ်ထိခိုက်မှာဆိုလို့ငါမင်းအမေဘုရားကကောက်လာပြီးတော့မွေးထားတာပဲကွာဒါလေးပဲကွက်ပြောတယ်ရှင်းနာရမလားမရှင်းနာရဘူးလားကိုယ်စဉ်းစားအဲ့ဒါလေးပဲကွက်ပြောတယ်အဲ့တော့ဘုရားမင်းဇီဝကအေးကွာငါဘဝကနှုံချလိုက်တာဒါလို့နှုံချတဲ့ဘဝမှာမွေးလာတဲ့ငါအဖေလည်းမသိအမေလည်းမသိအမိုက်ပုံကကောက်မွေးမင်းသားမွေးလို့သာတော်သေးရဲ့ဆင်းရဲသားမွေးရင်ငါဘာဖြစ်မလဲမသိဘူးသူ့အဖေကိုခွင့်တောင်းဝေစာအဖေလို့သူကတင်းတယ်တကအဖေရင်းကြီးခွင့်တောင်းတယ်ကြောက်ကိုတက်ကသူပို့ပါပြောရင်ဘယ်တက်ကသူမပြောတော့တက်ကသီလာဆိုတဲ့ပါဠိပုဒ်အလုံးရောစမ်းအဲ့ဒါနာမည်ကကျောင်းနာမည်မဟုတ်ဘူးမြို့နာမည်တက်ကသီလာကိုတက်ကသူလို့ခေါ်တာဗမာပြည်ကပါဠိဆရာတော်တွေဆရာတွေကန္ဓာရတိုင်းရဲ့မြို့တော်တက်ကသီလာရပြီလားရကန္ဓာရတိုင်းမြို့တော်တက်ကသီလာအဲ့ဒီတက်ကသီလာမှာဂရိကခောမကရောမကစပုရိပါက
ပညာရှိတွေစုပြီးတော့ပညာရောင်းတဲ့မြို့အောက်စဖို့တို့ဟာဗတ်တို့လိုမသိသောပညာဘာမှမရှိတဲ့တက္ကသိုလ်ကြီးတွေဟာအဲ့ဒီတက္ကသိုလ်တွေအဲ့ဒီလိုပဲပညာမျိုးစုံအကုန်သင်တဲ့မြို့ကြီးတစ်မြို့လုံးတက္ကသိုလ်ကြီးပဲအဲ့ဒါရမြို့နာမည်ကိုခေါ်ပလိုက်တာဘာလို့ခေါ်လိုက်လဲတက္ကသီလာမြို့နာမည်ကျောင်းနာမည်မဟုတ်ဘာတိုင်းနဲ့လဲအဲ့ဒါဘယ်မှာလဲလို့ပြောခဲ့ရင်ပါကစ္စတန်ပြောတာဒီကနေ့ပါကစ္စတန်ဟာဂန္ဓာရတိုင်းမြို့တော်ကဘာလဲလဲတက္ကသီလာဒီကနေ့မြို့တော်ကအစ္စလာမာဘတ်ဟိုတော့ကကရာချိကဘယ်လက်ကမ်းခြေပါဘယ်လက်ကမ်းခြေကကရာချိကနေပြီးတော့အစ္စလာမာဘတ်ဆိုပြောင်းပဲတောင်ကြီးပြောင်းသွားတယ်အဲ့ဒီအစ္စလာမာဘတ်မြို့ကနေပြီးတော့အနောက်တောင်ရုံကီလိုမီတာ90လောက်သွားလိုက်ရင်အဲ့ဒီတက္ကသီလာဆိုတဲ့မြို့ဟောင်းကိုရောက်တယ်။ကလားတွေကတက္ကသီလာလို့ဗမာလို့မဖတ်တော့ဘူးသူတို့ဖတ်တာကတက်ရှိလာလို့ဖတ်တယ်။တိုင်းအားဖြင့်မတိုင်းလဲကန္တာရနော်ဗုဒ္ဓရှင်တော်ရဲ့နောက်မှာမုဟမ္မဒ်ကနှစ်1000ကျော်လေးနောက်ကြတယ်။ဒါလွယ်အောင်မှတ်ထားတကယ်တော့1180နှစ်1000ကျော်လေးနောက်ကြတယ်။ဒါဆိုရင်မုဟမ္မဒ်မရောက်လာမီမုဟမ္မဒ်ရဲ့ဘာသာတရားမရောက်လာမီပေါ့။အဲ့ဒီကန္တာရသည်ရှေ့နှစ်1000လောက်ကဘာလဲလဲဘုရားဘာသာနိုင်ငံကြီး။တွားကြည့်တက္ကစီလာမြို့ဟောင်းတပတ်လေကျောင်းပြည့်ဖျားပြည့်ဒီတခါတည်းရှုမျောလို့မဆုံးအောင်ရှိပကံတိုင်းတောင်နေရဲ့ထိတ်မှာဇေဒီပြည့်ဒီဖျားပြည့်ဒီအများကြီးပဲရွှာရှေးတော့ကပောက္ခရဝတီဆိုတဲ့မြို့ဟောင်းဘုရားဘာသာမြို့တော်ကြီးဘုန်းကြီးတို့3ခေါက်သွားပြီးပြီအဲ့ဒီသမိုင်းတော့အသာထားအဲ့သမိုင်းကြောင့်ကအခြား subject နဲ့ပြောအောင်အဲ့တော့တက္ကသိုလ်ပညာသင်သွားဤတဲ့ဘယ်တက္ကသိုလ်သွားတာလဲလို့ပေးရအလုံးတစ်ပည့်တွေရပြီဘယ်သွားလဲဂန္ဓာရတဲ့ရဲ့မြို့တော်တက္ကသိုလ်ကိုသွားတာဟိုကြတော့ဘာသွားသင်လဲလို့ဆိုတော့အင်ဂျင်နီယာရင်းတွေကွန်ပျူတာတွေမသင်ဘူးဗျဆေးပညာသင်တာဆေးပညာသင်တယ်9နှစ်ကြာတယ်ဆေးရတကောင်းကောင်းကြီးအဲ့ဒါစံမိုးဘဲဘယ်လိုစစ်တယ်လဲလို့မေးရင်တက္ကသိုလ်ကျောင်းအုပ်ဆရာကြီးကတက္ကသိုလ်ကျောင်းအုပ်ကြီးကိုရှေးကပါဠိစာပေမှာခေါ်တာဒိတာပါမောက္ခဒီလိုခေါ်တယ်ခေါ်တာဒိတာပါမောက္ခဆရာကြီးကဟဲ့ငါသားမင်းဆေးပညာအကုန်တတ်ပြီလို့ပြောတယ်တကယ်ဟုတ်မဟုတ်ငါစမ်းမယ်တရွင်းတစ်ချောင်းယူသွားတက္ကသီလာမြို့တစ်ပတ်လေတောရိတောင်တွေထဲလျှောက်သွားသစ်မြစ်တွေဒုကြည့်သစ်ဥတွေဒုကြည့်ဆေးအဖြစ်အသုံးမဝင်သောသစ်မြစ်နဲ့သစ်ဥတွေ့ရင်ငါစီယူလာခဲ့ဆေးဖြင့်အသုံးဝင်တယ်ဆိုရင်ယူမလားနဲ့အသုံးမဝင်တာပဲယူခဲ့နားလေလားထွာတော်တွေတွေ့တာတုအပင်တွေတုအပြစ်တွေတုဥတွေတုကြည့်လိုက်ဟာဒါလည်းဆေးပဲဒါလည်းဆေးပဲဒါလည်းဆေးပဲဒီဥလည်းဆေးပဲဝင်တယ်ဒီအပြစ်လည်းဆေးပဲဝင်တယ်ပြန်လာတော့တရွင်းလေးထမ်းပြီးတော့ပြန်လာဘာဆေးပြစ်ဘာဆေးဥမှမပါတော့ဆရာကြီးကဟဲ့ကဆေးပဲမဝင်တော့အပင်မင်းတပင်မှမတွေ့ဘူးလားတပင်မှမတွေ့အပင်တိုင်းဟာအလုံးဆေးဘက်ဝင်တယ်ဥတိုင်းအမြင့်တိုင်းအလုံးဆေးဘက်ဝင်တယ်ကဲသင်ရဟေးဆေးတက်ကသူကဘိုလ်လောင်းနေမင်းတို့ဆေးဖို့နီးကိုမသိမသူများဖို့ပြီးသားဆေးဖတ်ပြီးတော့ဆေးပေးမှာမဟုတ်လားနည်းနည်းလေးပဲกว่าတယ်ဆေးမြင်အဲ့လောက်တက်ပြီးတော့ကြည့်အောင်ပြောအောင်မယ်နောက်စတိုရီလေးတစ်ခုနှစ်ခုရှိတယ်နော်
ခွဲစိတ်ကုသတဲ့ပညာလဲကောင်းကောင်းတတ်အသုံးမဝင်သောဆေးဘက်မဝင်သောအပင်ကိုတပင်မှမတွေ့ဘူးဆိုရင်တော့မင်းဆေးပညာတကယ်တတ်ပြီရော PhD MBBS မဟုတ်အဲ့ဒါတော့တတ်တဲ့လူ PhD ပေးမှဖြစ်မယ်မဟုတ်လားအဲ့ဒါ PhD ပေးလိုက်အဲ့ဒါငါထည့်ပြောတာဒါရစားရဲမပေါ့ PhD ကို10ဘွဲ့လောက်ပေးဖို့ကောင်းတယ်ဒီလိုလူမျိုးမြင်သမျှသိမြစ်သေးဥကိုဆေးဖို့တတ်တဲ့လူတယောက်ရတယ်လေမကောင်းဘူးလားလိုနေတာဒုထဲပြီမှာအဲ့လိုလူမျိုးလိုနေတာအခုတော့ဟိုဆေးတွေနိုင်ငံရယူဝဲနေရတယ်ဘီပီကလည်းဘာပလက်တဲ့ပို့ပြီးတော့သူလည်းမထုံးနိုင်ဘာပလက်တော့ကိုတာနေလို့ထွက်လာကိုတာနေထုတ်သေးလားမသိဘူးကဲရှိပါသေးတော့ကိုတာနေဆိုတော့ငယ်ငယ်ကကြားဘူးတဲ့တို့ရကဘွားကြီးတယောက်ကောက်ကြိုက်တယ်ကောက်ကြိုက်တယ်ရော့ဒီဆေးလေးတော့ဒီဆေးကဘာဆေးလဲကိုတာနေသူကကိုတာနေအိယာရဲကနေဆေးတော့နောက်တခါကောက်ကြိုက်ပြန်ရောကိုတာနေကြွပါကိုတာနေခေါ်ခဲ့ပါဦးကိုတာနေဆိုလူကြီးအောင်ပြီလို့သူကဆေးလုံးမှသူမသိဘူးကိုတာနေဆိုတဲ့လူကြီးခေါ်လာခဲ့ပါသူကောင်းခဲ့တယ်လို့ပါဘုကိုရာနေမရှိတော့ဘူးနော်ပါရစီတဘောတို့ဘာလို့ဖြစ်သွားအဲ့ဒီဇီဝကရဲ့တက္ကသိုလ်မှာဘယ်နှစ်ကြာလဲ7 year ပဲနော်မင်းတို့လည်း7 year ပဲမဟုတ်လားတို့ရဲ့7 year ကဘယ်ပင်မျိုးကိုမဆိုဆေးပဲဝင်အောင်သူသုံးတတ်သွားပြီနော်ဆေးပညာမှာဒီလောက်တတ်ဘယ်ကလာတဲ့လူလဲနတ်ပြည်ကလာတာလားဘဝပင်လဲမှာနော်ဘာဆောက်ပြီလဲဘဝပင်လဲမှာဆိုရင်ကျွန်းဆောက်ပြီကောင်းကင်ဘုံကြီးကိုဖန်ဆင်းမလို့သူပြင်းနေပြီဆိုတာမင်းတို့သဘောထားစဉ်းစားထားဟုတ်တာနေနာ he has an active quality Abhamarina, he has an earnestness. Nayamina, he follows any discipline, any instruction, any teaching, any guidance. Dhammina, he is so polite, so humble. Di legu ne bhawa ma tu bhalu bi la pen le de ma chon sauk nain bi piano သူအဖေအဖေရမင်းသားကဇရင်ထောက်ဖို့မေ့နေပုံပေါ်တယ်။သို့မဟုတ်ရင်လည်းပဲမလောက်တလောက်ထောက်ထားတယ်နဲ့တူတယ်။တိုင်းပြည်ပြန်တော့မယ်ရာဇကြိုကိုပြမယ်လေ။သူ့ရဲ့မွေးစားဖခင်လို့သူမှတ်ထားတာဘယ်သူလဲ။အဖေရမင်းသားတကယ်တော့ဖေးရင်ပြန်မယ်လို့လည်းကြံရောသူ့မလန်းစိတ်ကပြတ်ပြီးမရှိတော့အဲ့ဒါတည်းကိုးကြောင်လျှောက်ပြီးတော့ပြန်လာလမ်းလျှောက်ပြီးတော့ငါစိတ်ခုသွားမယ်ဆိုတော့လမ်းမှာစိတ်ခုတဲ့ story 3 ခုရှိတယ်2 ခုလောက်ပြောမယ်ဘယ်ရောက်သွားတယ်လဲဆိုသာကေတရောက်သွားတယ်တဲ့ဟိကောင်တွေပြောတာဘယ်ရောက်သွားဥက္ကလာပကျော်သွားတယ်တို့နော်သာကေတရောက်တော့ပိုက်ဆံလည်းမရှိဘူးပြတ်နေပြီငါတော့လူမရှာမယ်မိတ်ဆွေအသည့်အကျွမ်းလည်းတယောက်မှမရှိတဲ့အတွက်ကြောင့်ဘယ်ရှာမှမသိအဲ့ဒါလမ်းပေးစရာမှာတင်းနေရင်သူဆိုင်ပုတ်ကလေးချိတ်လိုက်တယ်စေရနာဆရာဝန်အချိန်မရွေးကုသသည်ပေါ့စားရဲမပါဘူးငါစိတ်ကူးနဲ့ပြောတာဆရာဝန်ကြီးလမ်းပေးစရာမှာနော်ဆိုင်ပုတ်ကလေးချိတ်ပြီးတော့လူမမျောနေအဲ့ဒါတတိကတော်ကြီးတယောက်
ဘာဖြစ်တယ်လဲလို့ဆိုတော့ကောင်းကင်ယောဂဆွဲနေတာ9နှစ်ကြာပြီတဲ့အဲ့ဒါဆရာလိုက်ရှာရင်လည်းလမ်းဘေးကဆရာဝန်တဲကုတ်ထဲကဆရာဝန်ခေါ်သွားတယ်အထင်တော့ခတ်သေးသေးပဲသာသကြည့်ဘာဖြစ်တာလဲကောင်းကြိုက်တယ်နှာခေါင်းနေဆန်းနှရွက်တွေဆန်းကြည့်တယ်မင်းတို့လည်းနှကြပါလားမပါလားငါမသိဘူးပြီးတော့မှသူဆေးပေးမယ်အဲ့တော့အပြင်ထွက်ပြီးတော့သေဥသိမြစ်တွေလျှောက်တူးတာပေါ့ကွာတူးပြီးတော့အဲ့ဒါတွေကိုစပြီးတော့ထောင်းတာပေါ့ထောင်းပြီးတော့ထောပတ်နဲ့ဖြောမော်နဲ့ဆေးနှာခေါင်းထဲကိုမှုတ်ထည့်လိုက်အကြီးကျယ်ဟတ်ချိုးဖြစ်ပြီးတော့ခေါင်းထဲရောက်အောင်အဲ့ဒါတွေကဝင်သွားပြီးတော့အထက်ကအညစ်အကြေးတွေအကြည့်အချွဲတွေအကုန်လုံးအန်ထွက်လာတဲ့စိတ်လုပ်ပြီးတော့နှာခေါင်းထဲကိုမှုတ်ထည့်ဟတ်ချိုးအကြီးကျယ်ဖြစ်ပြီးတော့နာရီမွန်ပြီးတော့ချောင်းတွေဆိုးပြီးတော့နှာခေါင်းထဲကနေပြီးတော့ချွဲတွေတလိပ်တွေချွဲတွေနှက်ချီနှက်ခဲတွေတပြုံကြီးထွက်သွားတယ်အဲ့တော့ဘွားကြီးကနေသာထိုင်သာလဲဖြစ်လဲသွားရောသူ့အိမ်ကအိမ်စီမတွေကိုပြောတယ်ဟဲ့ကောင်မတွေငါနှာခေါင်းထဲကမှုတ်ထုတ်လိုက်တဲ့ထောပတ်တွေသွန်မပြည့်နဲ့ကစီတဲတဲ့အဓိပ္ပာယ်နော်ကစီတဲ့တတိကတော်နဲ့သွားတွေ့တာဆေးကဘယ်လိုလုပ်ရမလဲစိတ်ပြဲတာဆရာဝန်ရဲ့ဘဝနော်ကစီနဲ့တတိကိုစိတ်ကူရတယ်ငါတော့ဆေးကရမှာမဟုတ်တော့ဘူးစိတ်ပြက်အဲ့ဒါဘာလို့လဲဆိုတော့နှာခေါင်းထဲကပုတ်ထုတ်လိုက်တဲ့ထောပတ်တွေနဲ့ကျွဲတွေကိုမေသူအိမ်စေပတွေကိုပြောတယ်အဲ့ဒါလေးဝါကုန်းလေးနဲ့တို့ပြီးတော့ပလင်းလေးထဲမှာထည့်ပြီးတော့နေလှမ်းပြီးတော့သိမ့်ထားအမလေးဘွားကြီးကလည်းကစီနဲလိုက်ပေါ့နင်တို့အဲ့လိုတော့ကစီနဲလို့မကောင်းဘူးနော်ဟဲ့ကောင်မလေးအဲ့ဒါသူကသူ့အတွက်တော့ရတော့မှမဟုတ်ဘူးလို့သူကထင်တယ်ဒါပေမဲ့တတိကတော်ကြီးကသူနဲ့တတိကတော်ကြီးနဲ့စကားပြောသေးတယ်ဒါတွေကသွန်ပေးရမယ်ကိစ္စတွေခင်ဗျားဘာဖြစ်လို့သိဆက်နေလဲဟဲ့တို့တော့မသုံးဘူးပေါ့ကွာတို့အိမ်ကအလုသမားအစီအပါးတွေစားဖို့တောက်ဖို့ဒါလေးကသုံးဝင်သေးတယ်ဒါကြောင့်ငါသိမ်းထားတာမင်းအတွက်ရှိဘူးဝါကမရဘူးမထင်နဲ့ရမယ်ရောက်4,000ဘွားကြီးကဘယ်လောက်ပေးလဲဘွားကြီးရဲ့ယောက်ျားက4,000သားလေးက4,000ရွှေမက4,000 4ယောက်ပေးလိုက်တာလေးဆိုတော့ဘယ်လောက်ရဆရာဝန်တော်တော်အသက်ရှူချောက်သွားတယ်တကယ်တော့ဘွဲရပြီးလို့အပြန်လမ်းစရိတ်ပြတ်နေတဲ့ဆရာဝန်ရဲ့ဘဝလမ်းဘေးဆရာမှာဆိုင်ဘုတ်ချိတ်ပြီးတော့စိတ်ကူတာကစီနဲ့အိမ်စိတ်ကူတာမဆိုးဘူးဘယ်လောက်ရလဲမင်းတို့တွေ3,600,000လောက်မကရပါစေတော့ငါဆူတောင်းပါလေဆရာရဲ့ဘဝအနေထားလေးနော်အဲ့ဒီကနေပြီးတော့ငွေ16,000ကိုပိုက်ပြီးတော့ဒါလေးသုံးဆွဲပြီးတော့ခရီးထွက်လာနောက်တနေရာဘယ်ရောက်ပြန်လဲလို့ဆိုတော့ပြောအောင်မယ်နော်သူစိတ်ကူတာဗာရဏသီရောက်တော့ခဏနာခုနလမ်းစိတ်ကတဝဲလောက်သုံးပြစ်တာတော့ကုန်သွားပြီနည်းနည်းပဲကြံတယ်ရာဇဂိုအရောက်ပြန်ရမှာစရိတ်မလောက်ဘူးလူမမာတယောက်တွေ့ရင်ကောင်းမယ်ဒီကောင်လေးမင်းတို့ငါဘာမှစောင်းမပြောဘူးဆရာဝန်ရဲ့မျောလေးချက်ကဘာလဲဒီမှာဒီစားထဲမှာပြောတာလူမမာနဲ့တွေ့ပါစေရှားပါတဲ့လူတွေနဲ့တွေ့နေလို့ရှိရင်မင်းတို့ဆရာဝန်တွေကငါပြီပတ်လာလူမမာနဲ့တွေ့ပါစေလို့လမ်းမေးစရာဒိုင်းနေတော့မှဆိုင်ဘုတ်ကလေးလည်းချိတ်ထားတယ်နော်ဒါသဘာတော်ကြီးဇီဝကတက္ကသိုလ်ပြန်ဇီဝကပေါ့
Erima the Tita de Ya Yoga Bienda Bini de Java Solakora, Ha Hanjab, he is a quite of Dubia Misobino, like that. Any Lumu, the Tita Lumamaga, Babshita Lelo Suro Sago Adwala, Fajiara, no? Udema U a day young Sura Higoni Uga de get a day G20 de Udema Asariga when pay so biro Umagwaho Malagazilo Osari Sabiro Beloma Machina ne Malagazilo Hariga at the end Ude de when biro and a post winning Ragu Eddie Osa Ude on Yoga look call it in a way when a whole of and I look at him. Urema era de Jibido Azari Motoben a Pisoni. Era Lacor. Lagara the Gadwaji Santa say Vido, Balo de Almini, at a bike quet. Quevido by Eddie Udema, Pisoni de Asari, Pony de U, or a topla with U will be unset. At the Enigiri go topia. Surgery let no? Physician only Mahobu, no? Sergeant Batuya. Udayana go crazy Guda Bida, and ye jaded Topela Biana Sales Eledoya. Eriga Segura, Balayabian Lelo Suro. Eriga Leve Didame. Amiga Bira, Biga Bira. A golo Suduba. The down shout out. Yard. Everybody down shout out my yard. Tugurenga Bira, Dumimaga Bira, no? The Pina Mega Bira, I don't know shout out yard. Erali by Bira Kayi Seta. Yada Jobian Yaude. Degado Chowna Bawa. Whether they ya Bibia no level, secondly, Gongam appointing no Lanshao in Segu Dore, Siawan Deo ye Bawa Jang Leha, Seven Zazia do Timbiara, Siwaka. Do ye Jibin Lade Lubwale, Beani Tal, my Ponega Tal. Otana Shide, Abamada Shide, Nayama Shide, Dama Shide. Almine no? Yaya Almi Boyan, the Legu, Yejire. If you do have such a kind of full qualification, you can create that you are heaven. So yeah, Dilo down pure. Meno Kong and Boni down my Panzeno Yame. Put a long shout down, Nelly Panzeno Abi. Eriga de Vida, Yada Jopianya. That's a piano to Pagi Yanquin, when Pagi go up. To other dinner, ways are Pagi no tin, no Pagi Yemen. A Baya Menda. Should I not be a ya, to Pagi a Mamiko Kayalo Ninedo. Nabema Sigu Yabale, Lumama Mionedo. Lumama Deke, MIB Lumamalaya. MIB Sadil. Most important. BMB Mo. BMB are very important. Do MIB go ya. Pamita Lenza, Bayani, Baby Tarama, Legon Yoga Pide. Same baby era so, you know. When you people need that all. Mino boy like now, Mino below sham, let's send that. Bayani, maybe that a Legon Yoga Pide, don't do it at you. Tayanga Toy, maybe Ariga Sloune. Nama Bioye. Maybe Ariga Bayani was loud, never do what you doing it. No? Era being a catcher and see the Mashabi. Naro Biaga Joe Naro, Zivaga, Degadua Biala, Rakuma Boyaga, Tamaro, Zivagane Gu
cái lúc rồi giấy này quaပြောai có một là bất kỳ bây giờ gì bất số là gì à đó đó là gì đó đã lôi ra số bị đó xe phò sa bị đó lấy con thuê để bảo à cô nó là xe lên à lấy con mà bịa cha bị đó anh bịa qua bởi vì ta đã biết là lấy con yoga cô ấy mà xe cũ lấy con lấy bịa cha đấy anh lấy bịa bởi vì ta đã gặp bê để su à nó ai à chỉ đang xia con này thà mấy nó rồi bây mà xe cái bôi bởi vì ta đã mấy lô mấy bây giờ này đuôi lại thấy con mà bà bê lại rồi rồi mấy mà ngay à là cái bà bê để bôi con đi gì vậy đấy bê về lo bỏ bê mấy nó chui luôn cô lao vào mồm ở đây vậy đấy mấy mà ngay là cái được cô luôn nóng anh đi chìm ra thì trong miệng giờ này thì sinh đi cháu đi suy đi à bị tan ra sen bây giờ sụp bê bông à đâm yêu gì mấy mà đây là bà có xem bê là xem bê à con chụp bê là bông lại do yêu đó mình sẽ bù hoa cả mà có mấy mà ngay à được cô luôn xem nhá thà để leo tan ra đi à con nó chụp bông bê rồi do sẽ bù hoa cả bê lại để hết còn thì xem bê yêu là ấy lô bây giờ miêu này miêu nó mianတွေ့ပါသေးဆိုတော့ငါဆုတောင်းတသက်စားရောပေါ့ကွာနည်းနော်စိတ်နေရွှေတယ်မဟုတ်ဗိဓာရပေးလိုက်တဲ့ဆုနော်ပြောရတာတွေကများလို့ငါနှုတ်လှုပ်လာအဲ့ဒီနောက်ပိုင်းမှာဘယင်သမားတော်တဲ့ခေလို့ပြောရင်ကျမ်းမာရေးဝင်ကြီးဖြစ်တာအဲ့ဒီမှာဖြစ်တယ်ရာဇညုံပြည့်ရှင်ဘယင်မိမိသာရနန်းတော်ကကျမ်းမာရေးဝန်ကြီးဒါမိမ900ဆင်မြန်းထားတဲ့လက်ဝတ်တန်စာတွေတပုံကြီးသူမလုပ်သူ့လည်းမိမမရှိဘူးငါထင်တယ်စာထဲတော့မပါဘူးမိမတွေဝိုင်းနေလိမ့်မယ်ထင်တယ်အဲ့ဓာတွေကြည့်ပြီးတော့လေသူကအဲ့ဓာတွေတစ်ခုမှမသုံးမိမိသာရမင်းကြီးကိုတစ်ခုတောင်းတယ်သူ့အတွက်မြို့တော်ထဲမှာမြေကွက်တစ်ကွက်ပေးပါဘုရင်ကြီးကိုဗာတောင်းလိုက်မြေကွက်တောင်းလို့လွယ်ပြီးအဲ့ဒီချိန်ရောက်ရင်လေအဲ့ဒီချိန်မရောက်သေးရင်တော့မလွယ်ဘူးထင်တယ်မြေကွက်တစ်ကွက်ပေးပါဆိုတော့ပေးလိုက်သေးဥယျာဉ်ကြီးနဲ့တော်ကြီးတစ်ခုအကွက်ကြီးတစ်ကွက်ပေးလိုက်ရာဇရုံမှာဘာစိတ်ကူးထားတယ်လဲဆိုတာပြီးတော့မှပြောမြုံငယ်ကြီးတစ်ခွဲရယတနာတွေကဗန်တိုင်းမှာထည့်ပြီးတော့သူသိမ့်ထားတယ်အဲဒီလိုတော့မှရာဇဂိုမှာရှိခုလို့လက်မလဲနိုင်အောင်သူ appointment နေအရန်တောင်းတယ်နာမည်ကြီး surgeon နာမည်ကျော် physician ဟုတ်လား physician လည်းဖြစ်တယ် surgeon လည်းဖြစ်တို့မှလက်မလဲနိုင်အောင်တခါတည်းအလုရှုပ်ပြီရာဇဂိုမှာတထေးတယောက်ပိုက်ဆံများများရတဲ့စိတ်ကူးတာလေးငါရွေးပြောတာတထေးတယောက်ခေါင်းကဲ့ယောဂဖြစ်နေတာ9နှစ်ကြာပြီဒီမှာတထေးတယောက်ခေါင်းကဲ့ယောဂကိုတက်ကဗာရဏသီကတထေးကတော်ကတော့လေခေါင်းကဲ့ယောဂကစီနေတာနော်နှာခေါင်းထဲကညှစ်ထုတ်တဲ့ထောပတ်တော့ပြန်ကောက်တာဟိုရာဇယောဂတတိတယောက်ကဘာဖြစ်လဲသမားတော်တွေတယောက်ပြီးတယောက်ကုတယ်အကောင်လို့လက်လျှော့သွားတယ်ကုမရဘူးသမားတော်တချို့ကပြောသွားတယ်9နှစ်ကြာရင်သေမယ်သမားတော်တချို့ကပြောသွားတယ်9နှစ်ကြာရင်သေမယ်ဒါပဲပြောတယ်ကုလို့မရဘူးဇီဝကလာခေါ်တယ်ဇီဝကကစမ်းသပ်စစ်စစ်ကြည့်လိုက်အဲ့ဒီခေါင်းထဲကို तू ဘာနဲ့ကြည့်လဲမသိဘူးစာထဲမှာမပန်လို့ဘာနဲ့ကြည့်လဲမသိဘူးလို့ပြောရတာနော်ဒီကနေ့ဆိုလို့ရှိရင်ခေါင်းကိုမလုပ်မလဲကက်စကင်ရိုက်မှာပေါ့အဲ့ဒီကက်စကင်လို့မြင်နိုင်တဲ့အစွမ်းသတ္တိသူ့မှာဘာရှိလဲမသိဘူး
Erima Sibir Sibira Nida Malaysia Sureka Jaro. The Reji Kamya Gango Joga, Kwese Gudama. Gaga Kwese Gudama, Piedreja, Kwese Guda B. Joga, Anaje Aule Sawa me. Atea Bodi the Aule Sitea. Era Yakanya Bebe Sound Bido Konene Eba. Marale Bebe Sound Bido Konene Eba. Nyabe Sound Bido Le Konene Eba. Belle Dede Le Konene Eba. Bello. Naset the Niji Bebe sound like Yabe sound like Balela like Eva Sura Kevia Yoga Bia be your ace or Eva Quase Guda be Shape Biro Sojava Nya sound Biro Iniro Koneya Koneya Luma Take or hit Biro need Joe Manina no, Yasan Adam Piro, Joe Beson in it. When the Yaya Bibi left, Siva Gaga, sound went be like that. Bebe go sound a Bebe go Benaya sound here. Conanea, Conea, see, Omnina, Munina, with Joe the Yalibe, Bella Abia Zero. Era schiavo ye ni pignave era. Lumamago le zambiro cura. Coneyela eu ne bibe gisa, come coneye e malu dola, who do a donia de tana in Theo. Benene eke. Coneye eu ne, yin le coneye ne bime gisa, Benene gin de kaida. Era Mata Menoshawane, no Lumama Yanka Elo Lezard. There is shop of Hamia. Era Bebe Coneye, Yame Coneye, Bele Coneye, Ile be your tata. Semibiura. But do it, oh, now, where's a Gudara? Both account to it. Ha. One might then queer a mo body query. Oh no, but where they there. Lonely Buddha Nina down Hayaga, Siawani, Query Babi, Soralego. Do, Didodanga, Bionid. Banebelo Queles or a Griari on Amdi. And a bone account to it, Bodaganga, Uno de Wasanida. Any Bogang the Gonsalida, oh no, Coneye Sayin. Oh no, they go down. And a whole Siawani, Batama, good Siawan, the Viga. Pona Gonzalo, the Romamian, the Gaumian. Boga, Nego, Miene, Siawanga, Babiole. Coneye Jat, they may look your. Boga, Gigi, go Miene, Siawanga, Babiole. Naye Jat, they may look your. Shawan Neo Salom Abio, Maneno, Mamau. Mayane, do it again, no, Madubo. Do it again, Madulo Bavila Apia, Namu Twet. The Yaga Badu, Le Boga, and I do it. Now the Yaga. Era Shawan Miane, Santa Cecilia, this Shawan is Zion, Apia the Cardeli, the Mutwet. Nesia one is saying if you got not the mutual. Say all saying, say mutual, you know, do call it. Go Siawani, the Ziwanga, she got Siawam Yazan and son like that, pick up in the mutual. Na mutual. Walk on the do it as Yawanga Babiola. Conia Tisam. Walk on Gigi do it as Yawanga Babiola. Naya Sergeant, they may look your. Shame may look your as Yawan, tell me. Shazi Gaga, owner of Quasi Guda with a Bogon de Leto Lebele, Homa.
The best is sound with Ada. Conesi Ela, Yether of the Wajar or Tata Water. Same view. Alo Sembi or Lojagua. Any Roma. The long Ganga needed, did the Tiga. Shawa Siwakago, Bari, Bida Lelo Soro. Jesuri Ten Lolo. Pompira. Chow Shide Biesile, a con Yuvia. Chow a day Shene and Dobby. Yanajo Mamiasa Piashide. Piana Duni, Piana Diana, the Yan, Chow China Bitobi. Shide Biesile, a con Yuba. Chow Kura Leve, Siawan here, Nogani. Paswa like say a Kaliswa Bito, like Bito. Chichon appearing a joke at Domavia. Yea, you're like that, the tea, no? Sibu Wagari. You got it, same view. Any of the team you let me to Trivasi, or Masu down. I seen the tiger or Yine dog. Do you do in the Boba? The county got 12 down, those who were playing at Yakau Ted, Maymali. Siwagaye Bawa, the mine lady, 7 as a counter lady, my Yuela. And I say, as if I can't say good at it. Your be doyen. Not the good about Biomlesoro. Sibu Wagadi Yada, the Dromiavi. Maybe that be a be later, but a below will. Ema Naya to the Golon Sene. Chame Yarana Danzari Pompire. Good is that he can live with she as easy compare the Lomona. Eri Paisandi, Eri say showing way Chowdan Baramiarigo. A co young beat of the ballad of Omele. John Sauta, Egoni, Yo, Maloda. Eh, Beno de Rele, Boeing Jam Yaman, Sonny Madis, or Azu down there. Gomla and leave them Bioda with that. Baby that I do about beta. The end do you beat at the morning. And the end do you shame with a Gunanga Sikulu Yada Basin in a Baluta. John Sauter. You are jet the comedy, no. You are jet the comedy. John Sauter, Eddie Theodore John Yugo, Kora, Ziwa Kamba, Wana, College. Siwaka is the Dojang, the other Jomashiba. Bodanga Yabudare, Boko, Danga, Yada Joy, and Siwaka, the Uye Dojang, Alo Jija, Jibel, Lanzia, Dojija. To let me out there, this story in a Bianchi, because Siwaka, Noya. And a Johnson will be a Miasa Biago, Dujam or Bent, and be the John Dea Nare. John Dea Nabida, Dudakare, Payago, shout. The middle is say that Binayo, Avene Kanayo, Yazavia, Lubai, Dapukon. See, I use the guy there, Kanda, yes. Bida Barile, say Binago, Bezulai. Paya, Lubai. Tangari Machana Bula. Dadanaro ye physician deya. No? Dadanaro ye Sajini deya, Kwese Kudare Ziawini deya. Shaziwaga Yalai. Tangarori Yanchana. Era Dingrega Boyi Johnny, Saturday night, Yedari, Sigan lady, Tanya. Yama, Boda Bada, Dadamiga Pilare, Siawani, Kulobi, Sigalidi Madoda Bido, Nangarego, Segu Pija, Ziwaga Tome, no? Ziwaga Sager. Siaziwaga Sager, Sebinia, Dadana Lure Kizao. Digani Alo Siawani Lena Jedo Nijara, Yamananga Ade Wamosia, count.
ထို့သဖြင့်တော့တို့စစ်စစ်တဲ့ကတို့ကဆရာဝန်လောင်းလျာတွေအလုံးသာသနာတော်နဲ့ယဉ်နှီးဖို့ဒီလိုပဲလုပ်ဒါအရေးကြီးတဲ့ကိစ္စတစ်ခုအဲ့တော့ဟိုဘက်ကဆိုင်တစ်ဘက်ကဘာဖြစ်လာလဲလို့ဆိုတော့ပြောဦးမယ်မင်းတို့ဆရာဝန်တွေပြောတယ်ဆေးတွေကဆေးတိုင်းကိုအလွန်အကျွံမတော့သင့်ဘူးဆေးပေါ်တော့လို့ရှိရင်ဟိုဘက်ကဆိုင်တစ်ဖက်တွေကပေါ်လာတယ်နော်ကောင်းကင်ပြောက်ဆေးတော့ရင်ဓာတ်တွေကလီထွက်တာမျိုးတို့ဟုတ်လားသဘောဒီလိုတွေဆိုင်တစ်ဘက်ကဘာတွေဖြစ်လာလဲဆရာစီဝကမအားတော့ရသရုံမှာတန်ခါကသိမ့်နဲ့ချီပြီးတော့နေတာနေရှိသွေစီဝကစေကမ်းမှာဘသူတွေကြီးလဲဘုန်းကြီးတွေကြီးပဲသူအလို့ရှုံးအရသူအရသားဆရာစီဝကနဲ့ချင်းလို့မရဘူးဆရာစီဝကရဲ့စေကမ်းစေကူကျင်နဲ့အရသူအရသားကူးခွင့်မရဘူးရှင်းရှိသွေသူအနေကြီးတန်ခါတော်တွေနဲ့ကြီးပဲချင်းကုန်းနေတာအဲ့တော့လူတချို့အကုန်လုံးတော့မဟုတ်တော့ဘူးကြံတယ်ဇီဝကနဲ့စေကန်းချင်းတာချင်းလို့ကိုမရဘူးကွာငါတော့ကြံအောင်မယ်ဘယ်လိုကြံမလဲတိုင်မင်ညခေါင်းရိပ်သင်္ကန်းသွားဝဲပတ်လိုက်မယ်တိမ်တော့မဝင်ဘူးလေခေါင်းရိပ်သင်္ကန်းလည်းပတ်လိုက်ရောဘုန်းကြီးအတုဖြစ်မသွားဘူးလားဇီဝကရေဘုန်းတော်ကြီးဘယ်သူဆေးကုဖို့လာခြင်းလဲဟာကြောက်ပါအစင်းကိုပြေးအဲ့ဒီလိုသံဃာတွေသံဃာအတုတွေညာကြီးလေးတချို့လည်းတကယ်ဝိတယ်တချို့လည်းပဲသင်္ကန်းပါရုံပဲပတ်တယ်ဇေဝကဆေးကဝဲဝင်သွားဆေးကုသခံယူယောဂလည်းပြောက်ရလူထွက်ပြီးတော့အိမ်ပြန်ကိုမိသားစုနဲ့ကိုပြန်နေတာနောက်အဲ့ဒီဘုန်းကြီးရောက်ဆောင်ဆေးကုတဲ့လူတွေနဲ့ဇေဝကနဲ့အခမ်းအနားတွေမှာတွေ့တယ်နဲ့တူပါတယ်ဟာမနေ့တော့ကဘုန်းကြီးကျုပ်ဆေးကန်းလာတယ်အခုတော့ခေါင်းပေါင်းကြီးနဲ့ဖြစ်နေပါလားဟာမနေ့ကဘုန်းကြီးကျုပ်ဆေးကန်းလာတယ်ဒီကနေ့တော့သားနဲ့မဟန်းနေပါလားဇေဝကစိတ်ပြက်စိတ်ထိခိုက်သူကတရားတရားကောင်းကောင်းနဲ့စိတ်ပညာသာသနာလှူပါတယ်အလွယ်သုံးစားလုပ်တဲ့ပုဂ္ဂိုလ်တွေကဝင်လာအဲ့ဒါမြတ်စွာဘုရားသွားလျှောက်မြတ်စွာဘုရားယောဂကြီးတွေစွဲနေတဲ့ပုဂ္ဂိုလ်တွေသင်္ကန်းဝတ်ပြီးတော့ရောက်ဆောင်တပြီးတော့ဆေးကန်းလာဆေးကူးကြတယ်ယောဂပြောတဲ့လူထွက်ကြတယ်တပည့်တော်ရဲ့စိတ်နှလုံးထိကြိုက်တယ်ဘုရားအဲ့ဒါလျှောက်တော့မြတ်စွာဘုရားကသိက္ခာပုဒ်ထုတ်ရတယ်ယဟန်လောင်းတယောက်သိမ့်ထဲမှာယဟန်ခံမယ်ဆိုရင်အဲ့ဒီယဟန်လောင်းကိုမေးစီစေရမယ်အာတိနုကောနာဂပိစအာဘာဒာနာဂပိစေလောင်းတုံးရှံသင့်မှာပိစအာဘာဒာအနာကြီး၅မျိုးတို့သည်အာတိနုခောရှိများရှိလေသလားသန္တိတေနာကဧဝရူပအာဘာဒာနုနာရှိသလားအဆုတ်ဓာရှိသလားနှလုံးရောဂါရှိသလားဒကာကြီးတွေနော်မင်းတို့တပည့်တွေဒုံလပယဟန်ဝိဖူးတယ်မဟုတ်လားသိင်ထဲမှာမေးတာတွေဒီလိုမေးတာခံရတယ်မဟုတ်လားယောဂရှိလားအနုနာရှိလားအဆုတ်ဓာရှိလားပန်းနာရှိလားဘာကြောင့်မေးတယ်လဲဆိုခုနကဖြည့်ရကြောင်းရှားစီဝကသရရိယကောင်းကောင်းနဲ့သိပညာနဲ့သူအသက်ခန္ဓာသာသနာအပ်ထားတယ်အချောင်သမားတွေကဝင်ပြီးတော့သင်္ကန်းဝတ်ပြီးတော့သူစီအယောက်ဆောင်စိတ်ကုသွားတာအဲ့ဒါစိတ်ထိခိုက်လို့ဘုရားလျှောက်တော်မှာမြတ်စွာဘုရားကဟေးယောဂကဲမကင်းဆိုတာမေးအောင်မေးပြီးမှယဟန်ဝတ်ပြီးယောဂနဲ့ဆိုရင်ပြောင်းအောင်စိတ်ကုပြီးမှယဟန်ဝတ်ဆိုတဲ့သိက္ခာပုဒ်တွေထွက်လာတာအဲ့ဒီအမှုကြောင့်တဲ့နော်ဒီတော့နားလည်သွားကြပြီကျောင်းတကာဆေးတကာဟုတ်လား
小女少တရားနာပြီးတဲ့အဆုံးမှာသူသောတာပန်ဖြစ်တယ်အဲဒီလိုသောတာပန်ဖြစ်ပြီးတဲ့နောက်ပိုင်းမြတ်စွာဘုရားရှင်ကိုရောမြတ်ကဆရာဇီဝကကိုဧတတဲ့ဘွယ်တူပေးတယ်တဲ့။ဘာလဲ။အံ့ဩစရာကောင်းတဲ့ဧတတဲ့ဘွယ်။မြတ်စွာဘုရားကိုရောမြတ်ဂိဇကုတ်တောင်ချေမှနေတော့ဂိဇကုတ်တောင်ဆောင်ကနေပြီးတော့ကျောင်းတောင်ကြီးတွေကိုတွန်းလှိမ့်ချပြီးတော့မြတ်စွာဘုရားကိုသတ်မလို့ကြံစီတဲ့ထုပ်ပတ္တိကြားဘူးတယ်မဟုတ်လားဒေဝဒလေဘုရားကိုသတ်ဖို့သုံးကကြံဘာသာရေးသမိုင်းမှာနော်ဒါတွေကဝမ်းနည်းစရာကောင်းဘုရားဘာသာမှာကြည့်လိုက်ရင်မြတ်စွာဘုရားကိုဒေဝဒသတ်မလို့ကြံတာသုံးကဒေဝဒဆိုတာကိုယ်ဂိုင်းသားကိုယ်ဗုဒ္ဓဘာသာတဲကပဲသတ်မလို့ကြံတာနာဗုဒ္ဓဘာသာမဟုတ်တဲ့ဘာသာကြားတဲ့ကတော့သတ်မလို့ကြံတာတော့မတွေ့ဘူး abuse လုပ်တာနှစ်ခါမြတ်စွာဘုရားကိုရမြတ်ကိုသုံးတရီဆိုတဲ့ပရပိုက်မလေးနဲ့ကာမဂုဏ်လွန်ကျူးတယ်လို့ဆွတ်ဆွဲတာတစ်ခါစိတ်စမာနနဲ့ဆွတ်ဆွဲတာတစ်ခါမိမကိစ္စနဲ့ဘုရားကိုဆွတ်ဆွဲတာဘယ်နှခါကြားဘူးလဲနှစ်ခါရှိအဲ့ဒါကတော့ဘုရားဘာသာတွေကထဆွတ်ဆွဲတာမဟုတ်ဘူးဘာသာကြားတွေကဆွတ်ဆွဲတာဒိဋ္ဌိတွေလို့စာမှာတော့ရေးတယ်ဘာသာကြားတွေဒါဟိတ်ဘုရားဘာသာမှာတယ်မဟုတ်ဘူးအစ္စလာမ်ခရစ်ယာန်မှာကြည့်လိုက်ရင်လည်းဂျီးဆတ်တို့ကြတော့ဆွဲရုံမကဘူးဘာလို့ပြလဲလဲဒီကောင်လူစုပြီးတော့အာနာသိမ့်မဲ့လူပဲဆိုပြီးတော့သူဘာလို့ပြလိုက်လဲသတ်ပြကြတယ်သူတော်ကောင်းတယောက်နော်အသက်ခံရဘာသာတရားတွေမှာနော်ဒါတွေကသတိထားရမယ်ချက်တွေဒီတော့ဒေဝဒကျော်တုံးနဲ့လိမ့်ချတော့ဘုရားရဲ့ခြေမတော်ဘာဖြစ်လဲကြောက်စလေးမှတ်တယ်ဘာဖြစ်သွားလဲသွေးကြည်ဥသွားအဲ့ဒါသွေးကြည်ဥတဲ့ဒီယောဂါကိုဘသူကုလဲမေးရင်ဇီဝကပဲဘသူလဲသွေးကြည်ဥသွားတာကိုဇီဝကခွဲမထုတ်သေးပဲနဲ့ကြောက်ခဲမှန်မှန်ချင်းခွဲမထုတ်အဲ့သွေးကိုကြစ်ခဲပြီးတော့သွေးတွေပြန့်နေတာကိုစုသွားအောင်သွေးတွေကကျဲကြီးဖြစ်ပြီးတော့ပြန့်နေတဲ့ဥစ္စာကိုကြစ်ပြီးတော့မာသွားအောင်ဆေးစီးတယ်ဘောမန်ဆေးလေးနဲ့စီးပြီးတော့ပတ္တိလေးစီးထားညနေဆောင်လေးမတ္တကုတ်စီလို့ခေါ်တဲ့တောင်ဆောင်မှာမြတ်စွာဘုရားရဲ့ခြေမတော်မှာသွေးကြည်ဥတဲ့နေရာလေးမှာဆေးစီးပြီးတော့ဆေးခပ်ပြင်းပြင်းစီးထားခဲ့စီးထားခဲ့ပြီးတော့ဇီဝကသူ့ဆေးကသူပြန်သွားညနေဆောင်6နာရီလောက်ဖြစ်မယ်လို့ဘုန်းကြီးထင်တယ်မြို့အဆောင်လုံခြုံရေးတွေကမြို့တကားတွေအကုန်ပိတ်ပြီးတော့ဂိတ်တွေကိုစောင့်ချဇီဝကမြို့လည်းပြန်မဝင်နိုင်ရသော်ဘုရားကတခြားသူကတခြားသူကမြို့ပြင်မှာဘုရားကမြို့ထဲမှာရာဇဝကတောင်ကြီးတွေဝိုင်းနေတယ်တောင်ဝိုင်းနေတဲ့အလဲမှာမြို့ဇီဝကကျောင်းကလည်းမြို့ထဲမှာဇီဝကစိတ်ဘူးအလွန်ပြင်းတဲ့ဆေးတွေငါပေးခဲ့ပြီဘုရားတော့ပူလောင်နှိမ့်ဆက်အခန့်ခက်နေတော့မှာပဲခက်လို့ပြောရင်တော့နာရီလေးကြီးလိုက်ဘယ်2နာရီလောက်ကြာရင်တော့2နာရီသို့မဟုတ်3နာရီလောက်ကြာရင်တော့ဒီပတ္တိနဲ့ဒီဆေးအုံထားတာကိုဖြေရမှာဒီချိန်ဖြေရမယ်ချိန်ပဲဘုရားပင်ပန်းပြီတိတ်ဆိတ်ဘူးတကားလည်းပိတ်သွားတော့ဘလုံးနဲ့
Sia is Vega sick Pembanira, Payatigo. These are a Sheda and La, Anna Outare sea P. Lido. Naga Jebi, the Duya Mabiro Kedoi. Mane Molino, Dodi Dubiane, the Mano Yola, Piazzi. Yazavia Chiro Giledo, and Ale Jenny, Duilia Kenny, Eddie Dui Kenny, Laligo, Balobila, Que, Toblite. Yaya Chimaro, Dui Kenny, Nilago, Balola, Quebido, Top. Dinia ma controversy. Chow don't a Pietaga, Badule. Chow don't a Pietaga? Yo. Chima Dane Queraga. Badu Bishi. Neosalo Bishila, Devada de Outebe Bishila. Devadaga Sadamio, Badota Seta. They was on Saint Pietaga, Badule. Devada. Jama Lamsha 1000 in Saint Chimaro Queraga. Eh. Era ya Payabia Digo, Piensene Sure Kisa. No? Yemaga Shumaga, they use only the Aguaya Berigo, Pera, Yuera, Twina, Pauta, Breda. Look on it, the Zivaga told Nalomu Vido, look on it, Bibshi. Era Sophia de Miopo, no? Poyeda Dilobe, they beat a yo so need a chong yid, Miai, born it as they did or Yidis or twin meter reinforcement than young in the palate. Babi the added than young with 10 milk beetle, Congress Launa, Boa Chalk and later. Reinforcement than young Yidile, Mamiaro, Payaleve, they clap on. Oye, Payasu, she said, goes a PMB, and Equere Payam Marango, and Lupian. Dame UNESCO, Wahari Desho, Doga, Abdangara, Elo, Twena, Pautaro, reinforcement of Loya would have Coneka made. Now the Jay love it, Adi Koa Kamala, the Media. Kami, Yasabiago, Zivaga, Buzure a chow, no? Ila Zivaga, do Yara, Sebo Wagari, a colonna do Balole, John South de a jow, no? Yazavia John or Dene do Tonga Guare, Paya Jam or Dene, Tonga Guare. Do you have that kind of a Sibinia Bay Lutale, Tadana, Lutare? Do Damro, no? See Decado Madeni Jare, the Berry, Alo, Payadadanarone, Yendi Zagin, Shazivaga Toe, the low Mubido, no? Alo, low Jabo, Domia Digni, Detone, Boa Pelema, Jonah John Gangonso. Jonah John Magabu, Kodone, Gangi Bonigo Leve Gugone Maluamle, Fanzen Naya, Swai Daddy Benavalo, Leva Utana ye, Abamada ye, Dayamaye, Damaye. Amiran Techuania. Send the message, Tetania. Mira. Sikane, Lanjoje, Madamia Alo, Lina, Pira, go no, say no Magono, they wait, Yenchia. Era Boa Bele, my John South nine day, the power of it. Era will carry that call. Kange Bonigo Panzine power, ha, Eddie Libabe. Era will carry that call. Kareda is a power. No, dignity to hope your jagger, Dabe. There are Nigonga, Siazivaga, Bapi, Babuya, Lelu, me, he did a gun back away. Mama, Dawaganan, Ubadaganan, Bogala, Badananan, Yarida, Zivago, Gomara, Bizarre. Make away, Yanomia, Ujina, Mama, Dadaring, Abiachi, Goramia, Yadana Roma, Yarida, Gomara, Bizozivago,
Abaya Meda Muiza Tade, Muimu Tade, Siasi Vega Sora Ati Shide. Edan Edo Gomara Biza Zivagoti, Gomara Biza, Abaya Meda Muimu Tade, Zivaga Siajiha. Mama Dadane, Abiashi Koramaya Dadanaroma. Kula, Pogala, Badanana. Bogo Swe Chino Jagondo Barale Bogo Swene Payashingo Chite Kene Chino Resore Upadagana Dayaka Bondo Dwen Ega Ego Amia Song Adazong Adozong Mave Yellow Bagawa Bona Shama de Payashingo Gora Miaka Bogala Padana Idega Tani Bogala Padana Idede Yaduna Tabedi, Kanza Made, Chimyado, Muge Babe the D. Bogala, Padana, Ida Bwe. This aloga Bredane, Mayenibu, Dodeveri, Mayenibu, Yampa Biame, Bogala, Padana, Ida Bwe. Alo Palai Nyasa Biago, Bogo Swati, Chicken, Chinure, Neyama. Take so me a dozen, a thousand me. Daya de Canana, Sibinia, a colobu, Bay Lu Dile, Payas Lutari. Eraja Domia, the very leve, Wa Penlema, no, who were Gamia. Yadare chain, the mo go chongo sound and a chain, the mo go gong and bongo go panzin and a chama. Sivaga town Nalomo Biro, Payane Dadanara, Chino Biro, Yusu Lojin and Dadanane, Yenide, Bagoni, Pija Vade Sura, Lene Teton Biro, Sivaga, a topadi, hope your way, Ima Bibabi, Alo, Amia, way Biro, Akana, Pison Jaya. Also, Shebia, Dadila, Saga Benya, Libya Dodia, Anyamia, Tashi Jabagondo, Yad Vido Dodi, Dadama Dombia. Aya Dadanaro Ashi Kanyue Didan Zayan Yi Say Dan Layet Di Neighbor Myomanga Dama the Ben Say Yen Jayue Dadama Dombia Dadanaro Piamboyego Kanzwa Bulo Ato Bago E Ikamudi Wari Nyan E Atau Aban Pibasi Dadi Ikamu Kudo Pogo Donza Devon Shinli Gonda Nalubyama Tadawa Bondo Anyi Amia Winga Bago E Toto Miaswa Tadawa Dodi Ikamugo Shati Jaywe Amia Yaywe Wanda Jadi Chanda Jadi Pibazedo Kudo Amia Yuda Mujaba Gola